ကျွန်တော်နာမည်ကိုလူငယ်ပါဒီမိုကေတိမမအတန်နဲ့သွေးဆုံးညီမြန်ခံတင်ဆက်ပေးနေရပါအခုသွေးဆုံးညီမြန်မေသူအားကြောင့်ရန်ကုန်ကနေလာတဲ့နာမကျရဲ့မိန်ကလေးတယောက်ဖြစ်ပါတယ်သူ့နာမည်ကခင်နာလွင်းလို့ခေါ်တယ်မတတ်မြမငိုင်းမတန်ဆုံးကောင်းစီအခွဲဝင်တယောက်ဖြစ်ပါတယ်အခုသွေးဆုံးညီမြန်ခံကိုတင်ဆက်ပေးမှာပါခင်ဗျာ နာမည်လေးပြောပြပါခင်ဗျာကျွန်မနာမည်က ဒၚခင် နန္ဒလွင်ပါအလုတ်တာဝန်ရဲ့ယာရုကိုပြောပြပါ ကျမရန်ကုန်နားမကျအသင်းရဲ့ဒုဗန္နာရေးမှုနဲ့မြန်မာနိုင်ငံမတန်ဆွမ်းကောက်စီအဖွဲ့ဝင်ဖြစ်တာဝန်ယူထားပါတယ်လက်ရှိကျမတို့အခုမြန်မာပြည်မှာအခွင့်အရေးကနည်းနည်းလေးပါနားမကျသူတွေအတွက်အခုလက်ရှိမြန်မာနိုင်ငံမှာအခွင့်အရေးရှိသလားမရှိဘူးဆိုရင်ပါလဲရှိရင်ပါလဲပြောပြပေးပါအခွင့်အရေးရရှိမှုကနည်းပါလာပါတယ်မတန်ဆွမ်းသူတွေအတွက်အစိုးရကပံ့ပိုးပေးမှုအားနည်းတယ်အခွင့်အရေးကမပေးတော့အခက်
အခုခင်ဗျားတို့မတန်ဆွမ်းနေအခွင့်အရေးမရှိတာဘာလဲမတန်ဆွမ်းသူများဆိုင်ရာဥပဒေမရှိတာပါဒါကြောင့်ကျမတို့အမြဲတောင်းဆိုနေပေမဲ့အစိုးရဘက်ကမပေးတာအခက်အခဲအများကြီးကိုရှိပါတယ်အခုမြန်မာနိုင်ငံမှာအစိုးရကမတန်ဆွမ်းသူတွေအားလုံးကိုဘယ်လိုပံ့ပိုးကူညီဆောင်ရွက်ပေးတင်တယ်လဲအစိုးရကမြန်မာပြည်မှာမတန်ဆွမ်းသူတွေကိုပညာရေးအလုပ်ကိုင်းတဲ့မတန်ဆွမ်းသူတွေကိုကာကွယ်စောင့်ရှောက်ဖို့ပံ့ပိုးကူညီဆောင်ရွက်ပေးတင်တာတွေလိုအပ်နေတာပါမြန်မာနိုင်ငံမှာအစိုးရအနေနဲ့မတန်ဆန်းသူတွေကိုကူညီပံ့ပိုးမှုနည်းနေလားများလားဟာအလွန်နည်းပါပါတယ်များများဆဆမရှိပါဘူးတပီလုံးဝမတန်ဆန်းသူတွေအတွက်အင်အားမရှိဘူးခက်ခဲပါတယ်လူမှုအတိုင်းအဝန်အတွင်းမှာမတန်ဆန်းသူတွေပါဝင်ဆန့်နိုင်အောင်ဘယ်လိုကူညီဆောင်ရွက်ပေးရမလဲနားမကြားသူတွေနဲ့ခင်မင်ရင်းနှီးတဲ့အိမ်နီးနားချင်းတန်ဆွမ်းတဲ့နားကြားသူတွေဆိုလို့ရှိရင်ကူညီပံ့ပိုးပေးမှုရှိပါတယ်ကိုနဲ့မသိတဲ့တခြားတစ်စိမ့်ဆိုကူညီပေးမှုမရှိပါဘူး။ဘာကြောင့်လဲဆိုတော့နားမကြားတွေရဲ့ဘဝဖြစ်စဉ်တဲ့အခြေအနေတွေကိုနားကြားသူတွေကနားမလည်ပါဘူး။အဲနောက်ပြီးတော့ဘာသာဗေဒဆက်သွယ်မှုအပိုင်းအခက်အခဲကြောင့်နားမကြားသူတွေလည်းစိတ်အားငယ်ရမှုတွေရှိနေပါတယ်။နားကြားတဲ့သူတွေနဲ့နားမကြားတဲ့သူတွေကြားတန်းတူညီမျှမှုမရှိလို့ပါ။အခုမတန်ဆန်းသူတွေအားလုံးဘယ်လိုစူးစမ်းဆောင်ရွက်မလဲ။အခက်အခဲရှိလား။လူတိုင်းလူတိုင်းစိတ်နေတဲ့ဘာဝမတူကြတာများပါတယ်။ဘာကြောင့်လဲဆိုတော့မတန်ဆွမ်းသူတွေအပေါ်ထားရှိတဲ့အမြင်ဟောင်းတွေဖြစ်ပါတယ်။အစိုးရကမတန်ဆွမ်းသူတွေရက်တည်နိုင်အောင်အလုပ်အကိုင်းခွင့်လန်းမဖန်တီးနိုင်။ကိုယ်တိုင်ရှာရှောက်ရင်လည်းရတဲ့သူကနေပြီးတော့အပေခံရတာများပါတယ်။အခက်ခဲတွေကရှိပါတယ်။မိသားစုကိုမိခိုးရတဲ့မတန်ဆွမ်းသူတွေကအများစုပါ။အခုမြန်မာနိုင်ငံမှာနားမကြားအလုံးသုံးဆွဲနေတဲ့ဘုံလက်ဟန်ဘာသာရှိလားဘုံလက်ဟန်ဘာသာစကားတော့ရှိပါတယ်ဒေသအနေထားအရလက်ဟန်ဘာသာမတူတာတွေအများကြီးလည်းရှိပါတယ်ဝေးလံတဲ့ဒေသတွေမှာနားမကြားသူတွေအတွက်လက်ဟန်ဘာသာစကားတူတာမတူတာရှိလားဥပမာအနေနဲ့ရန်ကုန်နဲ့မန္တလေးတူလားအာပြောရရင်တော့ရန်ကုန်မှာတစ်ခုမန္တလေးမှာတစ်ခုလက်ဟန်ဘာသာနည်းနည်းမတူတာရှိပါတယ်အများကြီးကွဲပြားနေတာတော့မဟုတ်ပါဘူးအာတပီလုံးဝတိုင်းရင်းသားဒေသတွေမှာလည်းကိုယ်ပိုင်လက်ဟန်ဘာသာအသုံးပြုတာတွေလည်းရှိပါတယ်နားမကြားတဲ့သူတွေချင်းချင်းဆိုနားလည်းသဘောပေါက်ပါတယ်ဘုံလက်ဟန်ဘာသာတစ်ခုပေါ်ပေါက်လာအောင်အစိုးရအနေနဲ့ဘယ်လိုပံ့ပိုးကူညီသင့်လဲအစိုးရအနေနဲ့ကူညီခဲ့ပါတယ်လူမှုဝန်ထမ်းဦးစီးဌာနနဲ့ဂျပန်တိုက်ကအဖွဲ့တို့ပူးပေါင်းပြီးတော့နားမကြားသူတွေရဲ့လက်ဟန်ဘာသာစီမံချက်တင်းနဲ့နှစ်ကိုလုပ်ခဲ့ပူပါတယ်ဒါပေမဲ့ဘုံလက်ဟန်ဘာသာလုပ်ခဲ့တုန်းကလူမှုဝန်ထမ်းနဲ့ဆရာဆရာမတွေသူတို့သဘောနဲ့သူတို့လုပ်တာပါနားမကြားသူတွေရဲ့တဘာဝလက်ဟန်တွေမပါဝင်ပါဘူးနားမကြားသူတွေအားလုံးနားမလည်ဘူးဟိုတုန်းကပြောပန်ခွင့်အားမရှိတော့ဘာဆိုဘာမှမပြောနိုင်ပဲဖြစ်ခဲ့ရပါတယ်နိုင်ငံတကာမှာအသုံးပြုနေတဲ့ international sign language ကိုမြန်မာပြည်မှာအသုံးပြုလို့အဆင်ပြေနိုင်မလားအာဒါမျိုးကနားလည်သူအတွက်အဆင်ပြေနိုင်ပေမဲ့နားမလည်သူတွေအတွက်အဆင်မပြေနိုင်ဘူးဒီအပြည့်ပြည့်ဆိုင်ရာလက်ဟန်သင်္ကေတအပြဘာသာစကားကိုနိုင်ငံတကာအစည်းအဝေးဖိုရမ်တို့ဘာတို့မှာကြားခံဘာသာအဖြစ်အသုံးပြုတာပါမြန်မာလူမျိုးအချင်းချင်းဆိုရင်တော့မြန်မာလက်ဟန်ဘာသာကိုပဲအသုံးပြုရမှာပါမြန်မာပြည်မှာနားမကြားကလေးတွေပညာသင်ကြားနေတဲ့အကြောင်းပဲနဲ့ကြောင်းရှိလေ
မြန်မာပြည်မှာနားမကြားကျောင်းက၃ကျောင်းရှိပါတယ်ရန်ကုန်မှာ၂ကျောင်းမန္တလေးမှာ၁ကျောင်းပါရန်ကုန်နားမကြားကျောင်းနဲ့မန္တလေးကျောင်းကလူမှုဝန်ထမ်းဦးစီးဌာနလက်အောက်မှာရှိပါတယ်မေရီချစ်မင်းနားမကြားကလေးများကျောင်းကတော့မစ်ရှင်ကျောင်းဖြစ်ပါတယ်လက်ရှိမြန်မာပြည်မှာပြည်내နဲ့တိုင်းဒေသတွေမှာနာမကျကလေးတွေပညာသင်ယူနိုင်အောင်ကျောင်းတွေဖွင့်ဖို့လိုအပ်လားဘာတွေလိုအပ်လဲအရန်ကိုလိုအပ်ပါတယ်အခု၃ကျောင်းနဲ့ဆိုဘလို့မှမဖြစ်နိုင်အဝေးကြီးမှနေတဲ့သူတွေအတွက်အခက်အခဲရှိပါတယ်ဆင်းရဲတဲ့သူတွေအတွက်တော့မတက်နိုင်တာတွေနောက်ပြီးတော့လက်လန်းမမီတာပညာမသင်နိုင်တာတွေကြောင့်အိမ်မှာပဲနေကြတဲ့နာမကျသူတွေအများကြီးပါငွေကြေးတက်နိုင်တဲ့မိဘတွေကနားမကျကလေးတွေကိုပဲကျောင်းထားပေးနိုင်တယ်။အားကျောင်းမနေနိုင်တဲ့နားမကျကလေးတွေကတပြည်လုံးမှာအများကြီးရှိနေတော့ပြည်내နဲ့တိုင်းမြို့တော်တွေမှာနားမကျကျောင်းတွေတည်ထောင်ဖွင့်လှစ်ဖို့လိုအပ်ပါတယ်။အခုလွတ်တော်ကဆုံးဖြတ်အတည်ပြုလိုက်တဲ့အမျိုးသားပညာရေးဥပဒေမူကြမ်းပေါ်ဘယ်လိုမြင်လဲ။ကောင်းလားမကောင်းဘူးလား။မတန်ဆွမ်းတဲ့ရောက်အနေနဲ့ကြည့်ရင်စိတ်ထဲမှာဘလို့တဘောထားလဲအာဒါကိုပြောရရင်အရင်ကလွှတ်တော်ကအတိမပြုခင်အာပြုပြီးခင်တွေမှာဒီဥပဒေကြမ်းအတွက်ဆွေးနွေးပွဲတွေမှာပါဝင်ပေးမယ်ဒီဥပဒေမှာဘာတွေပါလဲအာနောက်ပြီးတော့ဘာတွေလိုအပ်နေလဲအားလုံးကျွန်မတို့နားမကျတွေမသိပါဘူးအစီအစဉ်အားလုံးပြောပြမှုမရှိဘူးဘာဆိုဘာမှမသိရတော့မပြောပြနိုင်တာဝန်နေပါတယ်ဒီအမျိုးသားပညာရေးမူကြမ်းအတွက်တာဝန်ရှိသူတွေကနားမကျသူတွေကိုဘာလို့ရှင်းမပြတာလဲအာနားမကျသူတွေကိုရှင်းပြမှုမရှိဘူး။ဘာကြောင့်လဲဆိုတော့နားကျတဲ့သူတွေကအစည်းအဝေးမှာပြောတာနားမကျတွေကဘလို့နားလည်မလဲ။ပြီးတော့အောက်ခြေနားမကျသူအများစုကိုပြန်လည်မရှင်းပြတော့အမျိုးသားပညာရေးဥပဒေကြမ်းကိုသိရသူကနည်းလှပါတယ်။နောက်ထပ်မတန်ဆန်းသူတွေအခွင့်အရေးရောက်ရှိတယ်။အာတော်ကနေလှုပ်ဆောင်မှာအများကြီးပါ။ဒါပေမဲ့တစ်ခုနဲ့တစ်ခုမတူတာတွေကအများကြီးပဲ။လက်ရှိမြန်မာပြည်မှာနားမကျသူတွေအားလုံးအလုံးကန်အခွင့်အလမ်းရှိလား။အလုတ်အလုတ်ကန်ခွင်လန်းခက်ခဲပါတယ်။ဘာကြောက်လဲဆိုတော့အစိုးရအနေနဲ့မတန်ဆွမ်းသူတွေအလုတ်ကန်ခွင်လန်းအတွက်မစင်စားဘူး။နားမကျသူတွေကဆွေမျိုးသားချင်းအာဒါမမဟုတ်မိသားစုစီဝိုင်းလုပ်ငန်းမှာလုပ်နေသူအ ਨੇ စုပဲရှိပါတယ်။ကြံတာအများစုကအလုံးမရှိကြဘူး။အလုတ်လျှောက်လည်းမရကြတော့မိသားစုကိုမိခိုသူကများပါတယ်။မရတာဘာကြောက်လဲ ပြည့်စက်ပြောချင်တာတွေရှိရင်ပြောပြပါအဒါအဓိကပြဿနာပါကျွန်မပြောချင်တာရှိပါတယ်ဘာကြောက်လဲဆိုတော့နားမကျမင်းကလေးများအပေါ်တန်ဆွမ်းတဲ့တချို့နားကျသူတွေကအာဓမ္မကျင့်တာစော်ကားတာတွေနဲ့တပ်ပြတ်ခံရမှုတွေတေဆုံးမှုတွေရှိပါတယ်မိဘတွေအနေနဲ့နားမကျကလေးများအပေါ်နားမလဲတာတွေဖြစ်ပါတယ်နောက်ပြီးတော့အစိုးရနဲ့သက်ဆိုင်ရာအာဏာပိုင်တွေအနေနဲ့နာမကျသူများပေါ်ဥပဒေရဲ့အရေးအောက်မှာကာကွယ်စောင့်ရှောက်မှုမရှိဘူးဖြစ်ထားသလိုလစ်လူရှူထားသလိုရှိပါတယ်ဒုက္ခရောက်နေတာတွေခွဲခြားဆက်ဆံအနှိမ်ခံရတာတွေလည်းရှိသလိုအထင်မြင်သိမှုတွေကိုလည်းခံစားနေရပါတယ်ဒါတွေဟာနာမကျသူတွေအားလုံးအတွက်ဝမ်းနည်းစရာပါအခုလိုပြောပြတာကျေးဇူးတင်ပါတယ်ကျမကလည်းကျေးဇူးတင်ပါတယ်